education reform lo yiba ye ji de motivation tin ya de course de tin yo jun na yin mho khalesa phat chang ba lo hola hola interest and motivation zero abi extrinsic motivation chain nong ne yai de ma da ba so jin da ha chan lo a lo ro motivation ro wa cha ni bi no da da chong lo pyo pya da naw a da da bai la le ma pyo pyo sa dai mya ma ga hu naw naw sa ga seek your attachment jaro parent style မှာကျွန်တော် moral development ပတ်သက်တနည်းမှာလုံးဝလာပြောခဲ့တယ်။အဲ့ဒီမှာအရေးကြီးနေပတ်တာမိဘတွေကဩဇာညောင်းတဲ့ parent style ဖြစ်ဖို့တအရေးကြီးတယ်။အခုခေတ်မှာပြန်မေးလိုက်မိဘဩဇာမညောင်းဘူးခဗျာ။ဘာကြောင့်လဲ။ကိုယ်လုတ်တတ်တာကိုယ်ခံရတာ။ချုပ်ကလေးတွေကမိဘတွေလာမေးတယ်။ဆရာကြီးဘလို့မှပြောလို့ဆိုလို့ဆုံးဝမလို့မရဘူး။ဟုတ်လားဘာဖြစ်လို့လဲ။ဆရာကြီးကျမတို့ကိုယ်ကမားပါတယ်။ဘာမားတာလဲ။ငငယ်တွေကအလိုလိုက်ချက်ပြီးတာလေ။over permissive အဲ့ကျတော့ဗာပြောကိုလုတ်တတ်တာကိုခါမဟုတ်ဟုတ်လားဆိုချင်တာမိဘတွေကဩဇာမရဘူးအခုကခလေးတွေရဲ့လွတ်လပ်ခွင့်လို့ပြောပြီးတော့လွဲမှားတဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေများနေတယ်တားတဲ့တပည့်တွေကဆရာရဲ့ခလေးဆိုလွတ်လပ်ဟုတ်တယ်မှန်တယ်အဲ့ဆိုရင်သူတို့ရဲ့ရွေးချယ်မှုကိုကျွန်မတို့ကလက်ခံမှာပေါ့တစ်ချက်တော့ဒိဋ္ဌာန်တော့ခလေးရဲ့အယူအယ်နဲ့ရင့်ကျက်မှုနဲ့ใกล้หนีได้ยื้อเฉียนมู่บ่ลุละละลุกขึ้นไปอ่ะคลีอัตแย่ใหญ่ใหญ่ด้วยเนี่ยไม่มีแท้ม่นม้าได้ซ้อมဖြတ်ချက်တွေคลีတွေကိုချုံဖတ်လို့မရသေးဘူးဆိုတာတော့တော့ပေါက်ဆွေးနေတယ်အခုကျွန်တော်ဘာပါဗျာချုံချုံနေတဲ့အကြီးကြီးချုံထားမယ်လွှင့်ရင်လဲလွတ်တယ်တစ်ဖက်ဆုံးมาตွားနေတာဒါမှမဟုတ်ဒါလေးညာတော်တော်လေးတည်ထားဖို့တည်ပါတယ် secure attachment ဘုန်းလာတော်တတ်ထားပြောနေတယ်နှွေးထွဲပြီးတော့ချစ်ခဲ့ပြီးတော့ယူရမှုဆိုပါတယ် secure attachment အတွက်အရေးကြီးပါတယ်နောက်ကွာ positive attitudeငငယ်လေးတွေကလေအရာရာမကောင်းမြင်လိုက်တာလေကြီးတဲ့အထိမကောင်းမြင်ဆုံးမှာလောကကြီးတစ်ခုကပါ negative attitude ကြီးပဲကျတို့ဗမာပြည်တပည့်လုံးမှာပြချင်တာ Facebook လောဖတ်ကြည့်အကောင်တော့ပေါက်တယ်ရာဂိုင်တို့ပြတော်များ positive negative ဘယ်ဟာပုံများဟာလဲအဲ negative ကျွန်တော်တို့ဆိုရင် comment တော့မတင်ရဘူး website မှာကြောက်လို့အတက်ရွယ်ကြီးမှာတရားနည်းမှာတခါလဲဒီများဆဲဆိုခါမှာဆိုတော့ sensitive ဖြစ်တဲ့ issue ဆိုရင်တင်တော့မှမတင်ရဘူးပြောလိုက်ရင်ဩကိုပြောတော့မှသူတို့အားကိုးသူများအောင်မယ်အဲ့တော့ကိုမပြောတာပုံကောင်းတယ်ဆိုတော့ပါဆွေးကြပါလားခုန negative attitude နဲ့ကြည့်နေတာအရာရာကိုပြောင်းတဲ့နေတဲ့အချိန်မှာပြီးခရာတွေထားခဲ့ပါအတိတ်ဆိုတာအတိတ်မှာထားလိုက်ပါသင်္ကန်းစာတော့ယူပေါ့ဒါပေမဲ့ကျွန်တော်တို့လက်ရှိကပစ္စုပ္ပန်တက်တဲ့ရှုပြီးတော့အနာဂတ်သွားမယ်ဆိုရင် positive လမ်းကြောင်းမှာရှိနေဖို့တည်နေပြီနော်သူများဘာလုပ်ပေးမလဲဆိုတာမေးနေတာတဲ့ကိုဘာလုပ်ကြမလဲဆိုတာတိတ်အရေးကြီးလားဒီမေးခွန်းကကျွန်တော်တို့အားလုံးမေးနေတာသူများဘာတောင်းပေးမလဲစောက်မလဲကိုဘာလုပ်မလဲဆိုတော့မေးရမှာအဲ့တော့အရာရာစဉ်းစားရင်ကိုလည်းပဲစိတ်ချမ်းသာကျွန်တော်တို့အားလုံးအမှားတွေမှားမှာပဲမမှားတဲ့လူဆိုတာမှမရှိတာကြီးကျွန်တော်တို့တရားဝမေးပြီးတာဆရာ positive နဲ့ negative attitude ဆက်ဘယ်လိုရောထားတယ် positive attitude လည်းမကောင်းဘူးပြာတော့ negative လည်းမကောင်းဘူးလို့ဟုတ်လား negative ဆိုတာပိုဆိုးတာပေါ့အမှန်လုပ်ပြီးတော့အကောင်းလုပ်နေတဲ့လူတယောက်ကိုအဆိုးမြင်တာပိုဆိုးတယ်နော်။ဟာ။အဆိုးလုပ်နေတဲ့လူတယောက်ကိုအကောင်းမြင်တာနည်းနည်းတော်သေးတယ်လို့။ဟုတ်လား။အဆိုးရလုပ်တဲ့တိုင်းပါလဲ။အကောင်းမြင်သူလက်ခံတာကိုလည်းခံတာနဲ့တော်သေးတယ်။အမှန်ဆိုတော့ realistic attitude ဖြစ်ရပါဘူး။အမှန်ကိုအမှန်တိုင်းရဲရဲကြည့်ရဲရဲတွေးရဲရဲမြင်ရဲရဲလုပ်ဖို့reality ကိုရင်မဆိုင်ဘဲနဲ့ဘယ်အလုပ်မှမဖြစ်ဘူးသူကပြောကြတယ်ဆရာကလည်း psychology တရားတက်ပြီးတော့ဒီကိစ္စမှာ delivery လုပ်ရပြီးတဲ့ကိစ္စကိုဆရာအဲ့လိုလုပ်တော့ဒဲတွေဖြစ်တော့ပြဿနာရှုပ်ကုန်တာပေါ့ဟာပြောကြတယ်မကားပါမပြောရမလားဘယ်ရမလဲတဲ့ဒီကောက်ကိုလည်းငါ site ကိုတုံးလိုက်တာနှစ်ပတ်လောက်လည်သွားတယ်ဟာကျော်စဉ်းစားတယ်တို့ဘာသာကလေးကချင်းဖြစ်နေပိုမှလည်းဆက်သွား psychology ကလေးကချင်းဘာသာမဟုတ်ဘူးreality ကိုကြည့်ပြီးတော့ realistic thinker တွေဖြစ်တယ်။ဒါကိုကျွန်တော်ရဲရဲပြောရတာ။အမှန်တရားနဲ့စစ်စစ်မှန်မှန်ကိုရဲရဲကြည့်ရဲရဲတွေးပြီးတော့ရဲရဲပြင်ရမှာ psychologist ဖြစ်တာ။ဒါတော့ဒီမှာပြောချင်ပါလား။ positive attitude ကိုတော့လူတိုင်းမွေးဖို့လိုလိုက်မယ်။နောက်တစ်ခု caregiver နဲ့ပတ်သက်ရင်ခုက secure attachment ကြောင့်ပြောထားတယ်။ခလေးတွေနဲ့ positive relationship ရှိဖို့လိုပါတယ်။ခလေးတယောက်ကိုလွှမ်းမိုးဖို့ပြုရင်ဖို့ဆိုပါလား။ကိုယ်နဲ့စန့်ကျင်ဘက်ဖြစ်လို့မရဘူး။နော်တခါကြခလေးရဲ့အလိုက်ကိုကိုနဲ့ဟိုနဲ့တော့တထားမှုပြောတာကြောတိုက်ပြီးပြောတော့နော်ခလေးရဲ့အလိုကိုလည်းနားလည်ရမယ်နောက်တစ်ခါတော့ coping strategy
ဘယ်လိုခလေးတွေကိုလိမ့်လိမ့်မာမာပါပါနန်းနာကိုက်တွဲရမှာလဲ corporate strategy တတ်ဖို့လိုတယ်နောက်တော့ခလေးနဲ့ပတ်သက်တဲ့ development stage alike ခလေးတွေမှာဘယ် level မှာဘာတွေသိနေပြီလဲဆိုတာလိုအပ်တယ်အဲ့တော့ခလေးတောက်ကဘယ် level ဘာရှိရမလဲဆိုတော့ခုနကိုချေတရားနဲ့ပဲပြောပြောအောင်အဲ့တော့ level မျိုးမျိုးခွဲကြတယ်တော့တိမှုပိုင်းစား level မျိုးခွဲဘယ် level မှာဘယ်အဆင့်တော့ရှိနေပြီလားကိုတိကိုပေးခြင်းတဲ့တတိယအချက်လက်နဲ့ကိုလေ့ကျင့်ပေးခြင်းတာနဲ့ခလေးရရှိနေတဲ့ level ကမကိုက်ရင်ဘာမှလုပ်လို့မရဘူးအဲ့ဒါလေးတော့ပေါက်ဆိတ်ချင်တာနောက်တော့ family and social factor မိသားစုက stable housing situation မိသားစုကတည်ငြိမ်တဲ့အခြေအနေရှိဖို့လိုတယ်ဒါတော့ကျွန်တော်လူမွေးပြတာအများကြီးပဲနောက်ပြီးတော့ access to well records resources cool ကျောင်းကျောင်းနေမှာ resource ကောင်းကောင်းရှိတဲ့ကျောင်းနေဖြစ်ဖို့လိုတယ်ဒါမှအခုလည်းပဲကျွန်တော်အားရပါတယ်နိုင်ငံတော်ဗန်တာငွေပို့ပြီးတော့တုံးနေတယ်ဆိုတော့တရင်းရကျွန်တော်ဝန်တာပါတယ်သို့တော့ကြုံလို့တစ်ချက်လေးတော့ပြောတာပြောချင်တယ်ဆရာဆရာမတွေကိုအများဆုံးခတ်မေးမယ်ဆိုတော့ကျိုးစိုးပါတယ်တသိန်းထိခတ်မေးမယ်ဆိုတော့ဝန်တာပါတယ်ဆရာမရှိတဲ့ကလေးမှပြန်သို့တော့ဆရာတွေကိုခန့်နေနေမှာတေးသေးချာချာလေးတော့ခန့်ဖို့လိုလိုက်မှန်တော့ဆရာတွေကနှကောင်းဆရာတွေကြောင့်ပြတ်တာရှုပ်တာအများကြီးဆရာမပိသသောဆရာများကိုခန့်လိုက်ရင်ပို၍သိုးသွားနိုင်တယ်ဆိုတဲ့ချက်ကိုငွေကုန်ပြီးတော့ပြဿနာဖြစ်လာမှလေးတော့သတိထားကြအောင်အဲ့တော့ဗါလဲဆရာရွေးရင်တော့ဆရာစစ်ဆရာမတွေကိုခလေးတွေကမှန်မှန်ကန်ကန်ရွေးချယ်ခံထားနိုင်ပါစေလို့တော့ကျွန်တော်တို့ဆုတောင်းတယ်ညှော်တော့ညှော်နေထားဒါလေးတော့သတိချက်ထားစေချင်တယ်နောက်တစ်ခုကတော့ social support ဒါကလေးတွေ social support ပေးရမယ်ဒါအများကြီးပြောခဲ့ကြပြီပြီ။နောက်အလုပ်မိဘတွေအလုပ်လက်မဲ့ပြဿနာလည်းအရင်ရှိစီတယ်။ဆင်းရဲမွဲတည်မှုနဲ့အလုပ်လက်မဲ့ပြဿနာဒါကျွန်တော်မကျွန်တော်အားလုံးအဓိကရင်ဆိုင်ရတဲ့ပြဿနာလူမှုစီးပွားရေးစဉ်းစားနိုင်တဲ့နေရာဖြစ်တယ်တဲ့။မြင့်တဲ့နေရာမှာဖြစ်တယ်တဲ့။မြင့်တဲ့နေရာမှာဖြစ်တာပုံစံတစ်မျိုးနိုင်တဲ့နေရာမှာဖြစ်တာပုံစံတစ်မျိုးဖြစ်တာတော့ဖြစ်နေကြတာပဲ။ဘလောက်များတယ်ဘလောက်နည်းတယ်ဆိုတာကျွန်တော်တိုက်ပြီးမှာတော့ statistic ကတိုက်မသေးကြဘူးပြအဲ့တော့ကျွန်တော်ကတိုက်မပြောရဘူးဒါပေမဲ့ခံစားချက်နဲ့အများတဲ့သတင်းစာတွေဖတ်ကြည့်ပြီးတော့ case ဖြစ်တဲ့အလားအလာတွေကတော့နည်းနည်းလူမှုစီးပွားရေးစနစ်နိုင်တဲ့ဒီမှာများတယ်ဒါလည်းပဲကျွန်တော်ရှင်းနေလိုက်ပြောလို့ရတယ်လူမှုစီးပွားရေးအစဉ်သားနိုင်တဲ့လူတွေကဗမာပြည်ကရာခိုင်နှုန်းမများဘူးလားများတယ်မြင့်တဲ့လူကနည်းတယ်အဲ့တော့နည်းလူကနည်းနည်းဖြစ်ပြီးများတယ်လားများများဖြစ်တာအဲ့တော့သွားပြီးတော့မြင်နေတာလှမ်းမဆိုင်တာမင်းတို့ပဲလူနေတာဆယ်နေတော့မင်းတို့ပဲမရိဘူးကြွတော့မလုပ်ပါနဲ့ဗျာနော်သူတို့လည်းသူတို့ဝေဒနာနဲ့သူတို့ခံစားနေရတာနော် C firm caring for well being